ဒီဗီဒီယိုကြည့်နေတဲ့လူက Telegram မှာ hamster game ကစားထားတဲ့လူဆိုလို့ရှိရင်တော့ဒီဗီဒီယိုကိုကြုံမသွားပါနဲ့ Binance ကပေးမယ် hamster reward တွေအကြောင်းကိုကျွန်တော်ဒီဗီဒီယိုမှာပြောပြမလို့ပါ။အခုဆိုလို့ရှိရင် hamster game ထဲမှာကျွန်တော်တို့ Binance account နဲ့ချိန်လို့ရနိုင်ဖြစ်ပါတယ်။ Binance account ရှိတဲ့လူရတော့ Binance နဲ့ချိန်ထားစေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ Binance မှာဒီ hamster token holder တွေအတွက် reward campaign တွေရှိနေလို့ပါ။ Binance မှာဆိုလို့ရှိရင်ဒီ hamster token ကို super ann အနေနဲ့ပေါ့နော်3ရက်တိတိလာအောင်မှာဖြစ်ပါတယ် super ann ဆိုတာကကျွန်တော်တို့ရထားတဲ့ဒီ hamster token တွေကို Binance ထဲမှာ3ရက်ကျွန်တော်တို့ hold ထားရုံနဲ့အတိုးရမှာပါ super ann ဖြစ်တဲ့အတွက်ကြောင့် percentage အများကြီးရမှာဖြစ်ပါတယ်နော်ကျွန်တော်တို့အရင်တစ်ခါတွန် super ann တော့လည်းလုတ်ခဲ့ဘူးတဲ့လူတွေသိပါလိမ့်မယ်ပြီးတော့ Binance မှာ hamster launch pool လဲလာမှာဖြစ်ပြီးတော့ launch pool ပါမယ်ဆိုလို့ရှိရင်ကျွန်တော် BNB သို့မဟုတ် FT USD token တွေကိုကျွန်တော်တို့ hold ထားပြီးတော့ဒီသူတို့ရဲ့ launch pool မှာပေးမဲ့ share အနေနဲ့ခွဲပြီးတော့ဒီ hamster token တွေကို share ခွဲပြီးတော့ရနိုင်အောင်မှာဖြစ်ပါတယ် Binance launch pool မှာဆိုလို့ရှိရင်အခု hamster listing လုပ်မဲ့ total supply ရဲ့300ခိုင်နှုန်းတိတိကိုခွဲဝေပေးသွားမှာဖြစ်ပါတယ်ပြီးတော့ Binance မှာလာမယ့် Super Ann မှာဆိုလို့ရှိရင်ကျွန်တော်တို့ Hamster Token တန်း100အထိပေးမှာပါပြီးတော့ဒီ Hamster Token Listing လုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ Binance မှာ New User တွေကိုအရင်တော့ User အဟောင်းတွေရောအတွက် Hamster Token ရမယ့် Campaign အသစ်နှစ်ခုရှိပါတယ်အဲ့ဟာလေးကျွန်တော်ပြောပြပါမယ်ပထမတစ်ခုက Promotion A ကကြတော့ပထမဆုံး Trade လုပ်မယ့် New User တွေပေါ့နော် First Time Trader တွေအတွက်ပါဆိုတော့ပထမဆုံးလုပ်မဲ့လူတွေကဘာလုပ်ရမလဲဆိုတော့ Binance ကို KYC အောင်ထားရမယ် Binance Register လုပ်ပြီးတော့ KYC အောင်ထားရမယ်အကောင့်မဖွင့်ရသေးတဲ့လူတွေကျွန်တော်ဗီဒီယိုရဲ့ link မှာဝင်ပြီးတော့ဖွင့်လို့ရပါတယ်ပြီးတော့အဲ့ဒီလူတွေကပထမဆုံးသူတို့ရဲ့ trading ကို spot သို့မဟုတ် future မှာ trading dollar 20ဘူးလုပ်ပေးရပါမယ် dollar 4000ဘူးလောက်တန်တဲ့ hamster token ကိုပထမဆုံး trade လုပ်တဲ့ user 400ကshare ခွဲပြီးတော့ရမှာဖြစ်ပါတယ်ဒေါ်လာ4000ဘူးဖြစ်တဲ့အတွက်ကြောင့်တစ်ယောက်ကို10ဒေါ်လာဘူးလောက်အထိရနိုင်တယ်ပေါ့နော်ဒါပေမဲ့ share ခွဲပြီးမှဖြစ်တဲ့အတွက်ကြောင့်အညီအမျှဟုတ်ချင်မှဟုတ်မယ်ပို့ရတဲ့လူလည်းရကောင်းရလိမ့်မယ် user ဟောင်းတွေအတွက် promotion ကကြတော့ဒီလိုရှိပါတယ်သူတို့ကကြတော့ဘာလဲဟောမှာလဲဆိုတော့ spot သို့မဟုတ် future မှာ trading ဒေါ်လာ100ဘူးလုတ်ပေးရမယ်ဒေါ်လာ100ဘူးလုတ်ပေးမယ်ဆိုလို့ရှိရင်သူလည်းအဲ့လိုပဲပထမဆုံး user 400က hamster token dollar 4000တန်ကြီးရှိတဲ့ hamster token ကို share အနေနဲ့ခွဲဝေပြီးရသွားမှာဖြစ်ပါတယ်ဆိုတော့ကိုက Telegram မှာ hamster gain လေးဆော့ထားတယ်ပြီးတော့ Binance account လည်းရှိတယ်ဆိုလို့ရှိရင်အခု Binance ကလုတ်ပေးတဲ့ဒီ hamster ဒီ campaign လေးမှာဝင်ပြီးတော့ပါဝင်လို့ရတယ်ဆိုတဲ့အကြောင်းကျွန်တော်အသိပေးတာဖြစ်ပါတယ်အားလုံးပဲကြည့်ပြီးတော့ကျေးဇူးပါ